မိတ်ဆွေများအားလုံးပဲမင်္ဂလာပါ VON Channel မှာပြန်လည်ကြိုဆိုလိုက်ပါရယ်အခုတစ်ခါမှာတော့ကျွန်တော်တို့ပေါ့ပေါ့ပါပါအစီအစဉ်လေးတစ်ခုပြုလုပ်ပေးထားပါရယ်ဒါကတော့တင်းရဲ့အသက်အမှန်ကိုကျွန်တော်တို့တွက်ပြပေးသွားမယ်ဆိုတဲ့အကြောင်းအလေးပဲဖြစ်ပါရယ်ဟုတ်ကဲ့ပါဒီအစီအစဉ်မှာပါဝင်ဖို့အတွက်မိတ်ဆွေတို့အနေနဲ့သင်္ချာပညာရဲ့နည်းနည်းပါးပါးတိထားဖို့ပဲလိုအပ်ပါရယ်တွက်ဖို့အခက်အခဲရှိတယ်ဆိုရင်လည်းကနန်းပေါင်းဆက်လေးစောင့်ထားပြီးတော့တွက်ချက်နိုင်ပါတယ်ဒီနေရာမှာတေရှာလေးတွက်ချက်ဖို့တော့လိုအပ်ပါတယ်ခင်ဗျာဒါမှပဲတင့်ရဲ့အသက်အမှန်ကိုရရှိမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီအကြောင်းအရာလေးမတင်ဆက်မီလေးမှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးရင် Subscribe လေးနှိပ်ထားပြီးတော့ဘေးကခေါင်းလောင်းလေးကိုပါနှိပ်ပေးခဲ့ကြပါဦးနော်ဒါဆိုရင်အစီအစဉ်လေးစလိုက်ကြအောင်ပါပထမအဦးဆုံးပြုလုပ်ရမယ့်အရာကတော့နံပါတ်1တိကနေ30ကြားကမိမိစိုက်နေတဲ့ကနန်းတလုံးကိုရွေးရှယ်ပြီးတော့တေရှာမှတ်တာပေးထားပါကျွန်တော်ကတော့နမူနာအနေနဲ့နံပါတ်ခွန်ကိုရွေးရှယ်ပေးလိုက်ပါတယ်နံပါတ်2ကိုရွေးရှယ်လိုက်တဲ့ကနန်းကိုနင့်နဲ့မြောက်ပေးလိုက်ပါနံပါတ်3ရရှိလာတဲ့အဖြေကိုငါးနဲ့ထပ်ပေါင်းထည့်ပေးပါနံပါတ်4အခုရရှိလာတဲ့အဖြေကို90နဲ့ထပ်မြောက်ပေးပါစိတ်နဲ့တွေ့ရတာခက်တယ်ဆိုရင်ခဏပေါင်းဆက်အသုံးပြုနိုင်ပါတယ်နံပါတ်5ဒီနှစ်ထဲမှာကိုမွေးနေ့ရောက်ပြီဆိုရင်ရလာတဲ့ခဏထဲကို1969ကိုပေါင်းထည့်ပေးပါဝင်းနေမရောက်တေးဘူးဆိုရင်တော့1990ကိုပေါင်းထည့်ပေးပါနံပါတ်6အခုရလာတဲ့အဖြေကနေကိုယ့်ရဲ့မွေးနေ့ခုနှစ်ကိုနှုတ်ပေးလိုက်ပါအခုဆိုရင်ကနန်း3လုံးရရှိလာပါလိမ့်မယ်မိတ်ဆွေရဲ့အသက်အမှန်ကိုရရှိဖို့နှီးဆက်လာပါပြီရရှိလာတဲ့ကနန်း3လုံးထဲမှာပထမဦးဆုံးကနန်းဟာတင်ရွေးရှယ်ခဲ့တဲ့ကနန်းဖြစ်ပြီးတော့ဒုတိယနဲ့တတိယအလုံးတွေကတော့မိတ်ဆွေရဲ့အသက်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီအကြောင်းအရာနဲ့ပတ်သက်ပြီးမန်ကန်မှုရှိမရှိဆိုတာလေးကိုကျွန်တော်ရဲ့ comment box လေးထဲမှာဝင်ရောက်ဆွေးနွေးပေးခဲ့ကြပါဦးနော်မန်ကန်တယ်ဆိုရင်လည်းကျွန်တော်ရဲ့ video လေးကို like လေးနှိပ်ပြီးတော့ subscribe ကိုပါတစ်ခါတည်းနှိပ်ပေးခဲ့ကြပါဦးနော်တ िश ူပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ